မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ5ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မကတော့အမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းမြောက်နမ်ခမ်းမြို့နယ်မှာတအန်းတက်မတော်ကထွေအုပ်ယုံနယ်ရဲစခန်းတွေကိုပိတ်ဆို့ထားပါတယ်။လာရှုံမြို့နယ်ထဲမှာတော့စစ်ကောင်စီကအရတားနေထိုင်ရာနေရာတွေကိုလက်နက်ကြီးနဲ့ပစ်တဲ့အတွက်အရတားတယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းမြောက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကမွန်ပြည်နယ်မှာရှိတဲ့ရောဘာဈေးကွက်ကိုဘယ်လိုမျိုးရိုက်ခတ်မှုရှိစေတယ်လဲဆိုတာနဲ့ကရင်ရဲ့အတွင်ကူးပြောင်းရေးကာလဖွဲ့စည်းပုံရေးဆွဲရေးကော်မတီဖွဲ့စည်းလိုက်ခြင်းကဘယ်လိုမျိုးတည်ရမှုတွေကိုရှိလာစေမလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။နိုဝင်ဘာလ5ရက်နေ့ဒီနေ့မနေ့6နာရီကျော်လောက်ကစပြီးတန်းပလောင်မျိုးတာလူမျိုးရေးတပ်မတော် TNL ကရှမ်းပြည်မြောက်ပိုင်းတရုတ်နယ်ဆက်နာကနမ်ခမ်းမြို့ထွေထွေအုပ်ချုပ်ရေးယုံနဲ့ရဲစခန်းကိုဝန်းရံပိတ်ဆို့ထားပါတယ်ဒီနေ့မွန်းတဲ့ချိန်ထိတနတ်တံမထွက်သေးပေမဲ့အနည်းနာမှပြည်သူတွေဈေးဝယ်ထွက်တဲ့သူတွေလမ်းမပေါ်မနေဘဲအိမ်အမြန်ပြန်ကြဖို့ TNL ကညွန်ကြားနေတယ်လို့နမ်ခမ်းဒေသခံတွေကရှမ်းတန်တော်စင့်ကိုပြောပါတယ်တအားဖြင့်နမ်ခမ်းမြို့မှာစစ်ကောင်စီအခြေချတပ်မ17ရဲ့စခန်းတစ်စစ်ပြူဟာကုန်းကိုလည်းတိုက်ခိုက်သိမ်းပိုက်ဖို့တောင်းပလောင်တကအင်အားဖြစ်တင်းနေတာကြောင့်စစ်ကောင်စီကလေကြောင်းကနေလူထုရဲ့ရွာကိုဘုံကျဲတိုက်ခိုက်မှာကိုနမ်ခမ်းမြို့ခံတွေကစိုးရိမ်ပူပန်နေကြပါတယ်လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲကြောင့်လည်းနမ်ခမ်းမြို့ပေါ်ရက်ွက်တစ်ခုနဲ့မြို့စင်ချေဘုံကကျေးရွာ10ရွာလူဦးရေ1500ကျော်ဟာရွှေလီမြင့်မြောက်ဘက်ချမ်းကိုတင်းရှောင်နေကြပြီးစစ်ပေးခိုလုံနေကြရပါတယ် TNA တောင်းပလောင်တပ်ဖွဲ့ဝင်တွေဟာ10-20ခုစစ်စင်ရေးနဲ့ရှမ်းပြည်မြောက်ပိုင်းနမ်ခမ်းမြို့ဆက်ကိုခိုင်မန်တုံနမတူကြောက်မဲနောင်ချုံမြို့နဲ့မိုးကုန်းမြို့နယ်တို့တွေမှာစစ်ရေးဆင်နွှဲနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလားရှုမြို့မှာခြေစိုက်တဲ့စစ်ကောင်စီရဲ့အမှတ်41ခြေလင်တပ်ရင်းကလူနေရပ်ကွက်တွေအပေါ်လက်နက်ကြီးတွေနဲ့ရန်တမ်းပြီးတော့ပစ်ခတ်လို့ပန်းဟုံအုပ်စုခွေလော့ကျေးရွာကအမျိုးသမီးတယောက်သေဆုံးသွားခဲ့ပါတယ်။နိုဝင်ဘာလ4ရက်နေ့မနက်4နာရီအချိန်လောက်မှာမန္တလေးတီဘောပြည်တော်စုလမ်းမဘက်လာရှိုမြို့အဝင်နားလေးမှာအခြေစိုက်တဲ့ခလာရ41ကလာရှိုမြို့မြောက်ဘက်ချမ်းဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့လာရှိုအခြေစိုက်ခလာရ41တပ်ဟာအထက်မှန်အိုင်ရွာကနေလှမ်းပြီးတော့ပစ်တာဖြစ်ပြီးပန်းဟုံရွာအုပ်စုခွေလော့ရွာထဲကနေအိမ်တစ်လုံးပေါ်ကိုကြားရောက်ပောက်ကွဲခဲ့ပါတယ်။အဲ့ဒီမှာတော့အသက်38နှစ်အရွယ်အမျိုးသမီးတယောက်ထိမှန်ပြီးလာရှုပြည်သူစေယုံကြီးကိုပို့ဆောင်နေတဲ့အချိန်မှာပဲသေဆုံးသွားတာဖြစ်ပါတယ်တနင်္လာရီတိုင်းထဝယ်ကျင်းထောင်မှာနိုင်ငံရဲ့ကျင်းသားတအူးကိုထောင်ဝန်ထမ်းတအူးကပါရိုက်ခဲ့တာကြောင့်ထောင်တွင်းစုပူမှုဖြစ်ပွားခဲ့တယ်လို့အကျင်းထောင်နဲ့နီးစပ်သူတွေစီကနေစုံစမ်းတရှိရပါတယ်။အဲ့ဒီထောင်စုပူမှုဟာဒီနေ့နိုဝင်ဘာ5ရက်နေ့မနက်ခွန်နာအချိန်မနက်စာစားချိန်မှာအကျင်းသားတအူးကထမင်းပိုတောင်းရကနေထောင်ဝန်ထမ်းကပါရိုက်ရကနေဖြစ်ပွားခဲ့တာပါ။ထောင်ဝန်ထမ်းရဲ့ပါရိုက်မှုကိုထောင်အာဏာပိုင်တွေကဖြေရှင်းပေးတာမရှိတဲ့အတွက်ထောင်တွင်းစုပူမှုဖြစ်ပွားခဲ့ပြီးအော်ဟစ်တောင်းဆိုအတန်တွေဟာထောင်ပြင်ထိကြားနေရတယ်လို့ဆိုပါတယ်ထောင်စုပူမှုနိုင်ဝက်နီးပါအကြဖြစ်ပွားပြီးတဲ့နောက်ပြန်လည်ငြိမ်သွားပြီးတော့စုပူမှုမှာပါဝင်တယ်ဆိုတဲ့ဆွတ်ဆွဲချက်နဲ့စစ်ကောင်စီကနိုင်ငံရဲ့ကျင်းသား၅ဦးကိုတိုက်ပိတ်ထိန်းသိမ်းထားတယ်လို့လည်းသိရပါတယ်ထောင်စုပူမှုဖြစ်စဉ်နဲ့ပတ်သက်ပြီးထဝယ်ကျင်းထောင်အာဏာပိုင်တွေထံတန်လွင်တိုင်းကဆက်တွယ်မြင်းမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးထဝယ်ကျင်းထောင်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်ဟာဖမ်းဆီးထားတဲ့နိုင်ငံရဲ့ကျင်းသားတွေကိုရိုက်နှက်ညှဉ်းပန်းတဲ့အပြင်နီလာမျိုးစုံတုံးပြီးဖိနှိပ်တာတွေလည်းလှုပ်ဆောင်နေပါတယ်ဂရနီပြည်နယ်မှာအော်တိုဘာလတလတာအတွင်းစစ်ကောင်စီတပ်နဲ့ဂရနီတော်လိုင်းပူးပေါင်းတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲအကြိမ်ကြီး30နီးပါးဖြစ်ပွားခဲ့ရမှာအဲ့ဒီတည်းမှာတော့စစ်တပ်ဘက်ကအယောက်40ကျော်သေဆုံးပြီးတော့ထိခိုက်ဒဏ်ရာရတဲ့သူတွေလည်းများတယ်လို့ဂရနီအမျိုးသားမြတ်ကာကွယ်ရေးတပ် KNDF ရဲ့တလတာစစ်ရေးသတင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အော်တိုဘာလအတွင်းဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲတွေကတော့စစ်ကောင်စီရဲ့ထောက်ပို့ရင်တန်းအဓိကဖြတ်တန်းနေတဲ့ဖရူဆိုဘောလခဲပြည်ထောင်စုလမ်းမကြီးတလျှောက်မှာပို့ပြီးတော့ဖြစ်ခဲ့တာပါ
ပေါ်လက်ခဲမျိုးနယ်ဘက်ကိုဦးတည်ပြီးတော့သွားနေတဲ့စစ်ကောင်စီရဲ့ထောက်ပို့ရင်နှံအစည်း9ဆယ်ကျော်ကိုဂရင်းနီတော်လိုင်းတပ်ပေါင်းစုတွေကနေဂျာဖြတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးစစ်ကောင်စီရဲ့ထောက်ပို့ကတချို့ကိုတော့ဖျက်ဆီးနိုင်ခဲ့တာတွေလည်းရှိတယ်လို့ အော်တိုဘာလာတလာတာအတွင်းမှာစစ်ကောင်စီကနေလက်နက်ကြီးပစ်ခတ်မှုတွေကြောင့်အယက်သားပြည်သူခုနှစ်ယောက်လောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးအသက်ရှင်နှစ်အရွယ်ကလေးတယောက်ကတော့သေဆုံးသွားခဲ့ပါတယ်။လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်လူနေအိမ်73ဆောင်ပျက်စီးတာတွေရှိခဲ့တယ်လို့ဘုံကျဲတိုက်ခိုက်မှုကြောင့်လည်းအိမ်၄ဆောင်စာသင်ခန်းကျောင်း၁ဆောင်စေဘေးခန်းအဆောင်၁ဆောင်ထိခိုက်ပျက်စီးခဲ
ดอสีพนัมชีเดตเวสิเยลูชาในพวกเยปอลูอันนี้ดาพิบีปีดวินปีบ้านนี่เสด็จนาชิมปีดูเรนเน่กุญีเบกันเปโปเปลวามิวเนปีดูโอโชเยอุคราสไลมิวไทยกับเบียวบาร์เรสไลมิวไทยหาเปลวามิวเนลุดโตกุสเลตอูพิบีเลชิมารอนุยุตโตลันเยเปลวามิวเนปีดูโอโชเยอุคราดาวน์ทั้งสองนี่ดาพิบาร์เรดอสีพนัมลงลามูมาโตลันเยซาดิงเรกะแค่แค่พี่นี่ดาพิบีเลชิดอสีพนัตเตยัน ตรงละขั้นตอนตรงอยู่ในนาพิบาร์เรอินเดียทุกดอสีพนัตเตยันฮะอินเดียรูปีเช่าอย่างดันชินเนบีเช่าละขั้นจังขั้นเดลุสูบาร์เรเปลวามิวเนปิดูโอโชเยอเพ่กากวยเยอเพ่ปิญญาเยจามาเยเนเกเซเยกอมดีด้วยสนิทจัดเล็บปั้นในผัวด้วยเสร็จด้วยเยสกาพิโอเซตไอคอนเซตอลงเช่าเสกขั้นเลยเยปอลูอันนี้เดลุเลยเปลวามิวเนปิดูโอโชเยอุคราสไลมิวไทยกับเบียวบาร์เร ที่สิ่งของเราในสิ่งที่มาเสนอเจนยากคนนั้นสังหารมันในการนี้คนนั้นคือที่สังหารมันจะทุเรียนตัวมาพิบาร์เองคุณเสพบีรอดเรียนรู้อะไรกูเสพบีตัวมาบ้างฉันมีเนี่ยมีเอาไปมาพิบวานนี่เลยใจป่วยรู้จักมุ่งไปเนี่ยช่วยเดรอบารีกูเนื้อสักกงเดรีวัยยุ่งมุ่งมีชีวิตอะไรตัวเสนอหน่วยจะได้จ่าเสนอเนี่ยจงเนี่ยเรื่องรู้ระหว่างเราเงินเสนอหน่วยการตั้งเรียนไทม์กูพิบาร์เองแต่ที่สิ่งกูจะไม่เห็นตัวมึงอ่ะเรียนไปปุ๊บทับบาร์เองแต่ยามมีม
တန်သွားတဲ့အတွက်နိုင်ငံအတိုင်းအတာအရာရောဘာအများဆုံးထွက်ရှိနေတဲ့မူမီနယ်ရဲ့ရောဘာဈေးကွက်မှာလည်းရောဘာတစ်ပေါင်ကိုကျပ်1800ဝန်းကျင်ကနေကျပ်1500ဝန်းကျင်အထိကိုဈေးနှုန်းဆက်တိုက်ကျဆင်းလာတာဖြစ်ပါတယ်ရောဘာလုပ်ငန်းရှင်တူကတော့တိုက်ပွဲတွေကြောင့်ရောဘာအဓိကတင်ဖို့ရောင်းချနေတဲ့နယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေအကုန်ပိတ်သွားတာတရုတ်ဘက်ကရောဘာဝယ်ယူမှုမရှိတော့တဲ့အတွက်ဈေးနှုန်းဆက်တိုက်ကျဆင်းလာတာဖြစ်တယ်လို့ပြောပါတယ်ရောဘာကအလုံးကုန်ဖို့လမ်းတွေအလုံးပိတ်နေတော့ဝယ်မရှိလို့ဈေးကျတာပေါ့ဗျတရုတ်လည်းလာလို့မရဘူးဟိုထိုင်းလည်းဝင်လို့မရဘူးအဲ့လိုဖြစ်နေလမ်းကြောင်းတွေကအခုပိတ်သွားတယ်လေလူစဲလမ်းကြောင်းကိုအဓိကပို့နေဟိုတရုတ်လမ်းကြောင်းကလည်းအကုန်ပိတ်ထိုင်းကိုပို့နေတဲ့လမ်းကြောင်းတွေလည်းပိတ်ကြတော့ဝယ်လက်မရှိတဲ့ခါကျတော့ဈေးတစ်ခုကပေါ်ဆောင်လို့မပေါ်ဘူးပေါ့အကယ်၍ဝယ်သူကအဲ့လိုမျိုးအာမဝယ်လာနိုင်ဘူးဆိုရင်တော့ရောဘာဈေးကွက်ကတော့တော်တော်လေးညှော်လိုက်နေပါတယ်မူမီနေဟာထွက်ရှိလာတဲ့ရောဘာတွေကိုနေဆက်ကုန်တဲ့ရေးလမ်းကြောင်းကနေတရုတ်နိုင်ငံကိုအဓိကတင်ဖို့ရောင်းချနေတာဖြစ်ပြီးအခုအခါမှာတော့တိုက်ပွဲတွေကြောင့်ရောဘာတင်ပို့ဖို့အခက်ကြုံနေရတာပါလက်ရှိမှာတော့ရောဘာလုပ်ငန်းရှင်တချို့ရောဘာတွေကိုရေလမ်းကြောင်းကနေတင်ပို့ဖို့ချိုးပန်းတာတွေရှိနေပြီးမဲ့ကုန်ကျစရိတ်ကြီးမြင့်မှုအပါအဝင်နိုင်ငံကြီးကြံ့ကြာမှုကြောင့်အခက်တွေ့နေရတာဖြစ်ပါတယ်ရောဘာလုပ်ငန်းရှင်တဦးကလည်းထုတ်လုပ်မှုကုန်ကျစရိတ်ကြီးမြင့်မှုရှိနေတဲ့အချိန်မှာရောဘာဈေးနှုန်းတွေထပ်မံကျဆင်းလာတဲ့အတွက်ရောဘာအထွန်းနှုန်းမှာကျဆင်းနိုင်တယ်လို့တန်လွင်တိုင်းကိုပြောပါတယ်
တကယ်လို့များဇင်းလုံးကဆက်ကြမယ်ဆိုလို့ရှိရင်ဒီအစုတွေကဇင်းမြင့်နဲ့လောက်သားတွေကဇင်းမြင့်နဲ့နောက်ပြီးတော့ရောဘာဆန်နဲ့ပတ်သက်တဲ့ဆက်ဆက်ပစ္စည်းတွေအကုန်လုံးကအရန်ကိုဇင်းမြင့်နေတဲ့ခါကျတော့ဒီဇင်းတွေကိုထွက်ကြသွားမယ်ဟေးဆိုရောဘာရဲ့အထက်ကတော့ထွက်ဝက်လောက်ကျသွားမယ်လို့ထင်တာပေါ့နော်ရောဘာလုပ်ငန်းရှင်တွေဟာအခုနဲ့ရောဘာရာသီအစမှာပဲကျွမ်းကျင်လူသမားရှာပါလာတာသွေးအားစုဇင်းတုံးကြီးညွတ်မှုဒဏ်ခံစားနေရတဲ့အချိန်တိုက်ပွဲတွေကြောင့်ရောဘာဝယ်လက်မရှိတော့တဲ့ပြဿနာကိုပါထပ်မံကြုံတွေ့နေရတာဖြစ်ပါတယ်။ဒါအပြင်မူမီနယ်အတွင်းရှိရောဘာချန်တွေကလည်းဒေတာတွေတိုက်ပွဲတွေအပြင်နေငင်မတည်ငြိမ်မှုတွေကြောင့်ရောဘာချန်အစိတ်ရှိဧကသသိန်းကျော်လုပ်ငန်းရနာထားကြတယ်လို့ရောဘာလုပ်ငန်းရှင်တွေရဲ့ပြောပြချက်တွေကသိရပါတယ်။မူမီနေဟာရောဘာဆိုင်ဧက9သိန်းကျော်ရှိတဲ့ပြည်နယ်တစ်ခုဖြစ်ပြီးနှစ်စဉ်ရောဘာတန်ချိန်3သိန်းကျော်ထွက်ရှိနေကရောဘာကဏ္ဍကနေအမေရိကန်ဒေါ်လာသန်းနဲ့ချီဝင်ငွေရရှိနေတာဖြစ်ပါတယ်။ဂရီနီပြည်နယ်အတိုင်ပင်ခံကောင်စီ KSCC ကဂရီနီပြည်နယ်ထဲမှာအသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးကော်မတီကိုအောက်တိုဘာလနောက်ဆုံးပတ်ထဲမှာဖွဲ့စည်းလိုက်ပါတယ်။အဲ့ဒီအဖွဲ့ကဘာတွေကိုအဓိကလှုံ့ဆော်သွားမှာလဲဖွဲ့စည်းရတဲ့ရည်ရွယ်ချက်ကရောဘာလဲစတာတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။ဂရီနီပြည်နယ်အတိုင်ပင်ခံကောင်စီ KSCC ကဂရီနီပြည်အသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးကော်မတီကိုအဖွဲ့ဝင်15ယောက်နဲ့ဖွဲ့စည်းလိုက်ပါတယ်။ဒီကော်မတီကို KSCC အနေနဲ့ပြည်နယ်ကိုစားပြုတဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးအဓိကအားဖြင့်ဆရာနာရှင်ပြုတ်ကြရေးနဲ့နိုင်ငံရေးလမ်းပြမြေပုံဖော်ဆောင်မှုရည်ရွယ်ပြီးဖွဲ့စည်းခဲ့တာလို့ဂရီနီပြည်အသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးကော်မတီဥက္ကဋ္ဌဦးအောင်စန်းမြင့်ကအခုလိုပြောပါတယ်။ဒီမိုစီပြောင်းစုမှာအဖွဲ့ဝင်ပြည်နယ်တစ်ခုဖြစ်ဖို့နော်ကျွန်တော်တို့ခိုင်မာတဲ့ဘာပေါ်ဖွဲ့စည်းပုံအခြေခံမှုကိုကျွန်တော်ချမှတ်ထားဖို့ရည်ကြီးတယ်ကျွန်တော်မရှိဘဲနဲ့ကျွန်တော်တို့ကကျွန်တော်တို့ကိုယ်တိုင်ကမပြင်ထားဘဲနဲ့ကျွန်တော်တို့ကဖဲဘဲစနစ်ကိုသွားမယ်ကျွန်တော်တို့ရဲ့ကိုယ်ဝန်ပြဋ္ဌာန်းခွင့်သူတို့ဝန်ပြဋ္ဌာန်းခွင့်အပြည့်ဝရှိပြီးတော့မှကျွန်တော်တို့တိုင်းရင်းသားသံတူရေးတရားမြတ်တရေးနဲ့ဥစားပေါ်တော့ဒီကိုယ်ဝန်ပြဋ္ဌာန်းခွင့်အပြည့်ဝရှိတဲ့ဖဲဘဲစနစ်ကိုတည်ထောင်မြောက်ဖဲဘဲပြောင်းစုတဲ့ကပြည်နယ်တစ်ခုနဲ့ရပ်တည်သွားမယ်ဘာညာနဲ့ကျွန်တော်ပြောမယ်ကျွန်တော်တို့ကလက်တွေ့ကျဖို့လိုတယ်လေအဲ့ဒီအတွက်ကကျွန်တော်တို့ constitution ကအရေးကြီးတော့ပေါ့ကျွန်တော်တို့အဲ့ဒီရည်ရွယ်ချက်တွေကြောင့်ကျွန်တော်ရေးတာပဲဖြစ်တယ်လေနော်အနာဂတ်အတွက်ကျွန်တော်တို့ပြင်ဆင်ထားတာဖြစ်တယ်ပေါ့ KSCC အနေနဲ့ကောင်စီရဲ့နိုင်ငံရေးဦးတည်ချက်၄ချက်ထဲကဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာရေးခြေလှမ်းတစ်ရပ်ကိုဆက်လက်အကောင့်ထဲပေါ်ဆောင်ရွက်နေတယ်လို့ဦးအောင်စန်းမြင့်ကဆက်ပြောပါတယ်ပထမဆုံးကဆရာနာရှင်ပြုတ်ကျရေးအဓိကဖြစ်တယ်ဆိုတော့သူပြုတ်ကျပြီးရမယ်ကျွန်တော်တို့ကဒီ federal ပေါ့နော် federal democracy ရဲ့ဖွဲ့စည်းပုံကိုကျွန်တော်တို့စဉ်းစားမှာဖြစ်တယ်အတွင်းပြောင်းကာလမှာတည်းကဆိုတော့ကျွန်တော်တို့အဲ့ချိန်မှာကျွန်တော်တို့ကအစဉ်သင့်မလုပ်ထားဘူးဆိုလို့ရှိရင်အဲ့ချိန်ကျတော့ကျွန်တော်တို့ပြည်နယ်ရဲ့အုပ်ချုပ်ရေးဥပဒေတရားစီရင်ရေးကိုအဲ့ချိန်ကျမှကျွန်တော်တို့ကစဉ်းစားကြမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ကတော့ဘယ်လိုပြောမလဲလက်တွေ့မကြဘူးအခုတည်းကနေကျွန်တော်ပြင်ဆင်ထားတယ်ဆိုလို့ရှိရင်ဒီပြည်ပကာလရောက်တာနဲ့ကျွန်တော်တို့ကစဉ်းစားချက်တွေကိုလက်တွေ့အကောင့်တွေပုံနိုင်ဖို့ရှိရပါတော့တခါတည်းပေါ့ဆိုတော့အဲ့အတွက်ကျွန်တော်တို့ကကြိုတင်ပြင်ဆင်ထားတဲ့သဘောပါပဲလက်ရှိတော်လှန်ရေးကာလကနေဆရာနာရှင်ခြုံငိမ့်တဲ့အချိန်ကာလအထိကျင့်သုံးမဲ့ဂရီနီပြည်နယ်ရဲ့ဂျာကာလအစီအမံကို2023ခုနှစ်ဇန်နဝါရီလ16ရက်နေ့ကအခမ်းအနား၉ခန်းနဲ့ပြန့်နှံ့ထားပြီးဖြစ်တယ်လို့ KSCC တာဝန်ရှိသူကပြောပါတယ် KSCC အနေနဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC မျိုးသားညီညွတ်ရေးအစိုးရ NUG နဲ့တခြားတိုင်းသားတော်လှန်ရေးအဖွဲ့အစည်းတွေတခြား Federal Democracy စနစ်ကိုလိုလားတဲ့အင်အားစုတွေနဲ့ချိတ်ဆက်ဆောင်ရွက်နေတာတွေရှိတယ်ဆိုပြီးဂျာကာလာအစီအမံပြန့်နှံ့ချက်ထဲမှာဖော်ပြထားပါတယ်။ဒါအပြင် KSCC ရဲ့နိုင်ငံရေးဦးဆောင်မှုမူဝါဒလမ်းညွှန်ချက်တွေနဲ့အညီဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုလည်းအခုနှစ်ဇွန်လ6ရက်နေ့မှာဖွဲ့စည်းခဲ့ပါတယ်။ IEC အောက်ကနေပြည်ထရေးဌာန၊ကျန်းမာရေးဌာနပညာရေးဌာနလူသားချင်းစာနာထောက်ထားရေးနဲ့ပြည်내ထူထောင်ရေးဌာနစီမံကိန်းဗန္ဒန်ရေးနဲ့အခွန်ဌာနအပြင်အမျိုးသမီးနဲ့ကလေးသင်ငယ်ဌာနတွေကိုဖွဲ့စည်းပြီးလုပ်ငန်းတွေစတင်လည်ပတ်ဆောင်ရွက်နေပြီလို့ IEC ကထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။